ไปลงชาเนี่ยเล่นหนาเลยเล่นหนาเลยออกมาอย่าง ကျေမျိုးသားစီယုံတက်မှာ6နှစ်မြည်တဲ့ကအချမ်းဖက်စစ်ကောင်စီရဲ့ဥက္ကဋ္ဌစခန်းကိုပူပေါင်းတပ်ဖွဲ့တွေကသိမ်းပိုက်နိုင်ရေးကျိုးပန်းခဲ့တယ်ဇွန်လ29ရက်နေ့ကနေဇူလိုင်လ1ရက်နေ့အထိ900တာကာလအတွင်းမှာအချမ်းဖက်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတရာနှစ်ဆယ့်ငါးကြိမ်ပြုလုပ်ခဲ့တယ်ကော့ဘရာစစ်ကြောင်းကသတင်းထုတ်ပြန်ခဲ့ပါတယ်ကော့ဘရာစစ်ကြောင်းရဲ့သတင်းထု
lo kho ja da bo ta kha sit dak ga ana tain lai be me ana tain ya law aw dai mi chi ni ga so ni da ma hoh da lo ana tain mong ga sait jai ye swae tha de a che kan upare ne daw ba ma win le do da ya ma win ana tain mu phit yo da chaung le pyin tin naing ngan ga da ya ma win sit a so ya de တကယ်တော့ ဘုရုပ်ကြီးများက နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီလို့အခေါ်ခံကြင်တာ ဘယ်သူမှမခေါ်ကြ စစ်ကောင်စီလို့ခေါ်ကြ ဟုတ်သားပဲ ဘုရုပ်တွေ ဒီစစ်ဘုရုပ်တွေနဲ့ဖွဲ့ထားတဲ့ကောင်စီဆိုတော့စစ်ကောင်စီပေါ့ ဒါလဲအဲ့ဒါလို့မခေါ်ပါနဲ့တဲ့ ပြောရှာပါတယ် အခုကြည့် ငင်းချမ်းရေးဆွေးနွေးဖို့လာကြပါ မကြခင် ရွေးကောက်ပွဲပြုလုပ်ပေးပါမယ်လို့အလီလီပြောနေတဲ့အချမ်းဖက်စစ်ကောင်စီကဩဂရိတာစကန်တိုက်ပွဲမှာ၄မျိုးစုံစစ်နေစီကလပ်စတာဘုံတွေမိလောင်ဘုံတွေပေါင်၂၀၀ပေါင်၅၀၀ဘုံတွေဝေဟန်နေမြေပြင်ပြစ်ဒုံးတွေဆက်လက်တွေအသုံးပြုပြီးတိုက်ခိုက်တဲ့အခါကော်ပိုရိတ်စစ်ကြောင်းကအချမ်းဖက်စစ်ကောင်စီလို့သုံးလုံးသတင်းထုတ်ပြန်တာကိုခံရပြန်ကောကဲ ဒီမေဒီမှာမတည်ငြိမ်မှုတွေပဋိပက္ခတွေရှိနေပြီလားအဲ့ဒါလို့မေးရင်အဲ့ဒီအခြေအနေဆိုးဟာ 2021 ခု February လ 1 ရက်နေ့စစ်တပ်အာဏာသိမ်းလိုက်ခဲ့တဲ့ကစတင်ခဲ့တာလို့ဖြေရပါမယ်တကဘာလုံးရင်ဆိုင်ဖြတ်ကျော်နေရတဲ့ COVID-19 ကပ်ရောခွာကြောင့်အဖက်ဖက်ကပင်မနွမ်းနေနေချိန်မှာပြီးတော့ COVID-19 ကပ်ပြီးနှေးကွေးလာချိန်မှာနိုင်ငံတိုင်းဆုံးရှုံးခဲ့သမျှတွေကိုပြန်လဲကုစားဖို့ကြိုးစားနေချိန်မှာတက်တေတက်ကရအကောင်မထင်ဘောင်မဝင်ပဲစစ်တပ်ကအာဏာသိမ်းလိုက်တော့ကျွန်တော်တို့ကပ်ရောဂါတစ်ခုထပ်ရလိုက်တာပေါ့စစ်တပ်ကထွက်တဲ့လူတွေပါတီထောင်တော့စစ်တပ်ပါတီလို့ပဲခေါ်ကြတာမဆမ်းပါဘူးအဲ့ဒီပါတီကမဲရှုံတော့စစ်တပ်ကအာဏာသိမ်းတယ်ဒီလိုမြင်ရတာလဲမဆမ်းပါဘူးဗျာငြိမ်းချမ်း
lai ma san ma bu hout de le ko ju lun mu chaung paw paw la ya de a chu set de be phit de American nengen yai thana adai mengen pogo Derek Chollet ga sit kaung si ha nengen daga ye phe chin mu ko da khan sa ni ya da ma hou phe data de ma le tu ta pwet de ti ti tat tat phit la ni da jaw
တိုက်ခိုက်မှုတွေကိုရပ်တန့်ပြီးဒီမိုကရေစီလမ်းကြောင်းပေါ်ပြန်သွားတင့်တယ်လို့အရှိတောင်အာရှခီးစဉ်အတွင်းဗန်ကောက်မြို့မှာပြောကြားခဲ့ပါတယ်။ဒါပေမဲ့အာဏာသိမ်းထားတဲ့ဆက်ရှိလာအတွင်းစစ်ကောင်စီရဲ့ကျွလွန်မှုတွေကမကြားဝင်မနာတာတွေပဲ။စစ်ကောင်စီတပ်နဲ့ပြူစောတီတပ်တွေအကြမ်းဖက်ပစ်ခတ်လက်ဖျက်မှုကြောင့်အပြစ်မဲ့တေဆုံးရတဲ့ပြည်သူ 1,000ထိန်းသိမ်းခံရနေသူပေါင်းက1,905ယောက်ရှိပါတယ်။ထောင်ဒဏ်ချမှတ်ခံထားရတဲ့သူပေါင်းကတော့1,245ယောက်ရှိပါတယ်။နောက်ပြီးသေဒဏ်ချမှတ်ခံထားရသူပေါင်းက1,105ယောက်ရှိပါတယ်။ဖမ်းဆီးခံရသူတွေအထက်မှာအသက်မပြည့်သေးတဲ့ကလေးတွေ1,400ကျော်ရှိပြီး300ဆက်နှစ်ယောက်ကအသက်ခံရတာဒါမှမဟုတ် တရားပါဒဏ်ရာရခဲ့တာနဲ့တရားလေးစင်နှစ်ယောက်ကတော့စစ်ကြောရေးမှာထိန်းသိမ်းခံရစဉ်ညင်ပန်နှိပ်ဆက်ခံရတယ်လို့ကိုလာသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူအခွင့်ရေးကိုယ်စားလှယ်သောမတ်စ်အန်ဒရူးစ်ကပြောဆိုထားပါတယ်။မြိုင်မြို့နယ်နဲ့ပေါင်မြို့နယ်အစပ်မှာရှိရဲ့ရင်းနှီးမော်ရီနဲ့စီချံတွေကိုဇန်နဝါရီလ16ရက်နေ့ကစပြီး26ရက်နေ့အထိစစ်ကောင်စီတပ်တွေဝင်ရောက်မြေရှုဖျက်
Nezin the Renego, Paji Lyon, Sigonsi, Depoy, Winnie, Luzi, Pion Nidalu, Julon Nidaragwe, Twin Yabar. I seen Lella Misho that ha, Chipia, Lepia, that chatta, Gompia be shown net topi kera. Pure aye. Young Nancy Amishidia, a jampe, yes, and moody, Babby. Gula the Magai, Manning and Sanya, Luke Queen, Cosle, Thomas Andrews yet. Pioso, Jedu Dema. Declare ha. Jaine Kanya Dane Kopia Kanya Ato Kanyara Sale Mine Do Kanyara Let the Kondi Kwa Kanyara Tori and No Kanyara Adin Arama Dambi Kanyara Tapia Pime Ponzamu Change out Kanyara Ne Lay Main Sanya Soga Murido Kanzagare Piogeva Jun Don't say I won't. ตรงนี้เนี่ยปอนเนาะมะเนชั่นไนท์เฟลังมาอะชุบจักขันเนี่ยเอลทีวีดีနိုင်ငံရေးအကျဉ်းသားတူဦးအဲထောင်ဝင်တဲ့တပွင့်ပေါ်အဲဆိုတော့အောင်ဟောပလိုင်းပေါ့เนาะသူအနေပြီးရဲ့ခါကြတော့မနက်ရှင်းနိုင်ခွဲယူမှာအရင်မူလာပြီးရဲ့ခါကြတော့အဲ A good old Yadaribo, Jane Jane, Dike, and the Mima sit again, Loya de Ha, sit Yazuin Moon, Ludaribo, Julone, Yazumu, Yau de Lule, Kula Tamaga, Luke, when ye cozalega, Biosubare. Gay, Nisha in Sunia, La Gejava. Dinner on the Sendukuniha, Yanja in Pichone, the Nangaluma, then again, Pitipa Kamia, Chung Yigu, Sanga Damelu, General Bioga Bare. I will let you get that. ที่ดีเยอะๆกองเทพลเนบุลัวด้วยได้จ้ะแล้วแต่ละแกอภิญญาเนี่ยข้องส่องมากูปิสุสุนีพูดด้วยผิดขอบาเลยเฟเรปิรองสุพอซองมุซ่องแยกนี่บาเลยสีกันปิดว่าได้เดโมคราซีสาธารณชนประชากรเปียวสุณีไปแม้ They are moving, sit so ya, jin tonira, a jampe wara.